ာမျိုးအုတ်ဂူကြီးငါကူအကြီးကြီးရှိတယ်အဲ့အုတ်ဂူကြီးอ่ะအဲ့တခູ່อ่ะသူอ่ะထောင်းมาပေါ့ဟာအုတ်အုတ်ဂူအထဲတဲ့ကိုကြည့်ရင်မြင်ရတာရက်ကမင်းကဟိုဟာ6ပေလောက်ရှိတယ်ထောင်းတော်တော်ကောင်းတယ်အဲ့သူပတ်ကြည့်နေငါတို့အောင်စေးရအောက်ဆုံးထက်มาသူอ่ะညဘက်ဆိုလောင်းကုတ်ကြီးဝတ်တယ်ဟိုဆောင်းသွင်းအေးတော့ဆောင်းသွင်းကလာဆိုလောင်းကုတ်ကြီးကိုကြည့်သူတဲ့ရက်ရှိတဲ့ကောင်ကလက်ရှိကြီးနဲ့အဲ့ဒီဟာကိုဆွဲဖြုတ်တာဘယ်တိတိယပတ်စံနေဟိုတို့ဖာစီယာစရောက်ခါစားမှာ49ကကြောင်းစင်းတာလေအဲဒီမှတ်မိတယ်ရတို့49ကြောင်းစင်းမှုဆိုခုံဒီပိုင်တည်ပေးရတယ်လေခုံဒီပိုင်တည်ပြီးစွတ်ချက်ပြူဘောင်းပြူနေခုံဒီပိုင်တည်ပေးနေနဲ့မေတယောက်ကပြောရလေဟိုသူ့ပါလာတဲ့သားကိုဟာတာဟာတာအနေနဲ့ထပ်ပြတာသားလည်းပညာမတတ်အဲ့လိုဖြစ်မယ်ဆိုပြီးပြောသေးတယ်လေအမေကဘူလောက်လာတူတာအဲ့တော့အဲ့ဒီပွဲမှာ49ကြောင်းစင်းပွဲမှာ49တယောက်သေသွားသေးရအဲ့ဒီသူတို့အနောထားဆောင်းကနေပြုတ်ကြအနောထား50ဆောင်းနေလေ50ဆောင်းလေကအတန်းနဲ့အစင်ကြာတပေးအကွာလောက်ပဲရှိတယ်တကယ်ကြီးကတပေးအကွာလောက်ပဲရှိတာတာမန်မဟုတ်ဘူးပြုတ်ကြပြီသေးတာဟိုးအောက်ဆုံးအထိရောက်ပြီးတော့အောက်ဆုံးကလေကလည်းတက်တက်ချင်းမှာစတီးပုလုံးဘူးတွေရှိတယ်အဘူးနဲ့ခေါင်းနဲ့ဆောင်းတာဒါပေမဲ့အဲ့ဒီစတီးပုလုံးကလည်းခြိုင်ဝါရဟာကိုဒီတိုင်းပဲထားထားတယ်အမှန်ကြီးကလူတစ်ယောက်ကပြုတ်ကြဆိုကြောက်လန့်တကြားဘေးနားဟာကိုဆွဲမှာပဲကွာခြေကားရလက်ကားရခြေကားညက်မှာပဲဘလို့မှမညက်เสียအကြောင်းမရှိတထမဟုတ်တထမှာအဲ့လောက်မဟုတ်ဖျက်မှောက်တန်းတယ်ပဲတပေးအကျယ်လေးကိုလူတယောက်ပြုတ်ကြဖိုင်နေရဆိုတာလူကောင်လည်းကြီးွားပြီကွာဒါမင်းထိုးစင်းတယ်ဒါမင်းကြောင်မစင်းချင်လို့ဒါမင်းထိုးစင်းတာနေအဲ့လိုပြီးနေဟိုငါတို့ဟိုဟာတော့ငါတို့အောင်စရာ30မှာပဲတကယ်ချင်းပြောရင်တည်းမှာတတိယလာဟိုဖာစီယာအော်တိုထက်တဲ့ကာလအော်တိုထက်တော့ဟိုဟာသားတွေရှိပါတယ်အော်တိုထက်တော့အုံကူဖောက်ပြီးတော့တကယ်အဲ့ဒါဟာသားမဟုတ်ဘူးဘီဟာသားအနေနဲ့ပြန်ပြောတာဘီမမေးသေးတာဟိုချိုးချင်းနေသွားယူတာငါအဲ့ကွာမိသားစု၅ယောက်မိလောင်းလေးမိဘုံလေးကနေပြီးတော့မှတ်တိုင်နေတယ်ဘာလို့လဲဆိုဖြုတ်ပြီးမှတ်တိုင်နေဖြုတ်ပြီးထင်းဆိုင်နေမိုးလေးကောက်ဆောက်ဟိုဟာဖြစ်လဲဆိုတော့ဗျအုပ်ကူတွေလည်းဖင်းဖြတ်ပြီးတော့အဲ့တည်းမှာသမင်းချက်စားရဲဘာကောင်းသမန်းလေးအဲ့တုန်းကငါတို့တက်စုကတကောင်ငါတို့တက်စုတဆူနဲ့ကဲ့ရဲ့ပေါ့နော်အဲ့တဆူကကောင်းတော့ကောင်းအဲ့လိုမျိုးဒီအုတ်ကူကောင်မှာသူကဘယ်အုတ်ကူသွားလုံမိလဲဆိုတော့ဟိုကွာငါတို့သူကဟိုးရင်ထဲကအဲ့လိုဇုံတွဲဇုံတွဲမြုပ်တဲ့ပုံစံမျိုးအုတ်ကူကြီးနှစ်ခုအကြီးကြီးရှိတယ်အဲ့အုတ်ကူကအဲ့တခုကသူကထောင်းမှာပေါ့ဟုတ်အုတ်ကူအထဲတဲ့ကိုကြည့်ရင်မြင်ရတယ်ကွာပြောင်းအဲ့လိုမျိုးမြင်တော့မြင်ရတယ်ဒါပေမဲ့လက်တွေပါတွေနှိုက်လို့မရအောင်အပေါ့တေးသေးလေးအဲ့ဥစ္စာကိုအဲ့လိုမျိုးကလိတဲ့ကောင်ပေါ့ကွာတရားမကလေးတဲ့ကောင်ကသွားပြီးတော့ဓမီးတွေပိုင်းနဲ့ထိုးကြည့်ပြီးတော့အဲ့ထဲကိုအဲ့သွားအုပ်ကိုနှိုက်လို့ရမလားဆိုရအဲ့အင်္ဂလိပ်တွေပိုင်းကိုချဲ့လိုက်တည်းချဲ့ပြီးတော့ရတော့မရလိုက်ဘူးကွာဒါပေမဲ့သွားပြီးဖြတ်စည်းမိလို့ဖြစ်တာအဲသွားပြီးတော့အဲ့ဟာကိုဖြတ်စည်းတယ်ပေါ့ကွာသူ့အုပ်ကိုလာဖြတ်စည်းတယ်ပေါ့သူကလည်းသူတို့တိုင်းပြက်စည်းနေတဲ့ဟာကိုသွားပြီးတော့မှသွားပြီးရွေချက်ရှိသွားလို့ပြီးတော့အဲ့မှာသူကအမြဲတမ်းမှာချိုးချင်းလေးတွေဟုတ်တယ်ဒီဘလိုလဲအဲ့လိုကတ်လာပြီးဟိုကတ်ပြီးရကွာဘလိုလိုမှန်တိုင်းပြောရင်အဲ့အုပ်ကူကြီးကတတန်းအကြဆုံးလို့ပြောလို့ရအဲ့မှာအကြီးဆုံးတတန်းအကြဆုံးပေါ့နော်အဲ့ဒါကြောင့်မလို့တို့ကပဲလာပြီးတော့ဒါပူဇော်လာလားဒါမှမဟုတ်လေခုနလိုပေါ့နော်အဲဒီတို့လုံနေကြသူကပဲလာပြီးတော့ဒီနေရာကိုအဲ့လိုမျိုးချူချင်းလေးပါလေးလာပြီးရတယ်မတရားလာပြီးနေဒီမှာအဲ့ဥစ္စာကိုကိုယ့်ဆရာအဲ့ချူချင်းနေယူတယ်စားတယ်စားတဲ့အထိယူတဲ့အထိလည်းဘာမှဖြစ်တော့သေးသူကသွားပြီးတော့အဲ့ဒီကောင်နေစကားသွားပြောတဲ့ပုံစံလုပ်လာအော်အဲငါမကြောက်ဘူးကွာပေါ့နော်အရက်ရောင်းတော့ရက်တွေပါရခိုးတော့ကြရတယ်ကွာအေးအဲ့လိုမျိုးယူကြောက်ယူကြောက်နေဖြစ်ကြနေမှာပေါ့သိရမလားအေးဟာဒီဘက်ကဘာသူလဲဒီဘက်ကယောက်ျားလားဒီဘက်ကမိန်းမလားအဲ့လိုသွားလှုပ်တာမင်းနောက်ဆုံးအဲ့ဟိုဟာလေဒီကောင်အဲ့လိုမျိုးကြောင်တော်ဖြစ်ပြီးတော့ဟိုဟာဖြစ်တဲ့ချင်းမတို့တက်စုဘေးနားမှာဟိုအဲ့တော့အောင်မျိုးတန့်မှတ်မိလားအောင်မျိုးတန့်ဆိုင်ငယ်နဲ့ဟိုဟာအရာရှိဟာလီနဲ့လေကွာဟာလီနဲ့အဲ့ခေါင်ဆိုမင်းလုံးဝပြတောက်နေတာအဲ့အရာရှိဆိုရင်ကွာဒီကောင်အဲ့လိုဖြစ်တဲ့ချင်းမှာဟောညသကောင်လေးယောက်ဟူဝါးတွေဖြစ်ကုန်ဘူးဝါဖြစ်လာဆိုဘယ်လိုလဲဆိုတော့အဲ့လိုကသူစကားပြောခြင်းတယ်လူကဘာမှမပြေဘူးစကားတွေကမပြီးဘူးစကားတွေကွာအဲ့လိုမျိုးပြောငါ့ကိုကဲပါအောင်လို့ပြောခြင်းတယ်မဟုတ်လားအဲ့လိုမျိုးအတန်မထွက်ဘူးဂူလီဂူလီဂူလီမမီဘီမမီဘီဟိုအဲ့အချိန်မှာအဲ့ဒီဟာဖြစ်ပြီးတဲ့အချိန်မှာစက်သားတွေချက်ကြွေရငါတို့ပထမစက်အရှင်တွေတဆုရော့စက်တကောင်အဲ့လိုစက်တွေဝေးတဲ့အချိန်ဟုတ်တယ်ပြီးတော့မှပဲအဲ့ဒီတ냥ကုန်းကြီးမှာမလုံးတဲ့တော့ဆိုပြီးဟုတ်တယ်အနေရာလေးရွှေ့ချက်အေးချက်ပြန်ပြီးတော့မထက်ဟိုအရှင်နေမပြီးတော့ပေးတော့ပဲနဲ့အဲဒီတိုင်းချက်ပြီးတော့ဒီတိုင်းပေးရဲ့ချင်းဒီဖြစ်သွားတာအဲ့တော့အဲ့လိုဖြစ်တာဒီကော
အဲ့ဟာအဲ့တော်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 အချင်းတော်တော်ကြာဖြစ်လိုက်သေးတာအချင်းတော်တော်ကြာဆိုတော့ကောင်းချွေးဝိုက်ပြန်တယ်ဒီကောင်လူကဘာမှမဖြစ်ဘူးအတိလည်းရှိတယ်ကွာဒါပေမဲ့ तू ပြောတဲ့စကားတွေကအာစည်းကတ်နေတာအဲ့အဲ့လိုကတ်သွားတာကွာမပြီမသားအီးတွေကွာအဲ့တော့ကောင်ကြောက်လန့်ပြီးတော့ကြောက်ချွေးပြန်လဲဆိုတာတေးထွက်ကြတယ်ဟာဘေးကကြည့်တဲ့လူတွေကလည်းကြောက်ပြီးတော့တယောက်လားအဲ့ပြင်ဒီကောင်ဘေးနားမှာအဲ့လိုချိုးချင်းလေးတွေ့ချိုးချင်းခွန်လေးတွေ့ချိုးချင်းခွန်လေးတွေ့အဲ့အောင်ကြည့်ပြရှိမြကောင်နေအကုန်လုံးချိုးချင်းရှိရကောင်နေအကုန်လုံးလွတ်ပြေးကြကြောက်ပြောပါတယ်အာနောက်ဆုံးဒီကောင်ပြန်တော့ကောင်းသွားတယ်အဲ့မှဒီကောင်ပြန်ပြီးတော့တောင်းမန္တာတွေပါလေလောက်ရတယ်အာမေသူမေသူမေသူပြန်ပြီးတော့နောက်ကြဆဲတာလေငါမမှတ်မိမေသူမူးထေကြီးလေဘုံတန်းကြောက်ဝင်ရဟိုမင်းတို့ကောင်းလေးဟိုဗာလဲအုပ်ကူကနေချိုးချင်းတောင်းခိုးစားတဲ့ကောင်တို့ဘာလို့ညောင်းနေပြန်ဘူးလိုပြန်တောင်းမယ်ကသွားပြီးစော်ကားမိဟုတ်တယ်အဲ့ချိုးချင်းနေယူစားတဲ့အပြင်မှာသွားအုပ်ကူပေါ်မှာထိုင်ပြီးတော့အဲဒီဘက်ကယောက်ျားလားဒီဘက်ကမိန်းမလားအဲချိုးတယ်နော်ဘာဖြစ်တယ်ညာဖြစ်တယ်ဟောအဲ့လိုသွားလို့တာအဲ့ဒါဒီကောင်ပြီးမှပြောပြဒါပေမဲ့အဲ့လိုပေါ့ပြန်ပြီးတော့လူကတော့ကောင်းသွားတယ်ဒါပေမဲ့ပြန်တောင်းမှန်ရတယ်ပြင်အဲ့နောက်ပိုင်းနေကအဲ့လိုမျိုးဒီအဲ့လိုမျိုးနေရာမျိုးတွေကိုမလွတ်တော့ဘူးအောက်တော့ပြောတော့တော်တော်များများဟိုဟာတွေဖြစ်ကုန်တော့ကွာနနက်ခင်းနေပါလိညာနနက်ခင်းအဲ့နနက်ခင်းလည်းတဒုက္ခနော်တကယ်ပွင့်လင်းပြောရင်နနက်ခင်းနေတဲ့လွတ်လိုက်တာရှာတွေကွဲတဲ့ဒီစားကြတာတင်းနနက်ခင်းနေရောရတာရောရတာတယောက်ကောင်းလားမသိဘူးငါမမိတယ်အဲ့တော့နနက်ခင်းတခင်းလုံးဝယ်ရတာဟုတ်တယ်တခင်းလုံးဝယ်ရတာနောက်ဆုံးဟိုကောင်းကြီးကဝယ်ရတာဆိုတော့မထူးဆိုပြီးစားကြတာချီးသေးပါပန်းရောနနက်ဒီစားခွင့်နေပါပိတ်တာအဲ့ဒီဖက်စီကအောက်သူထပ်တဲ့အချိန်မှာအဲစကန်တန်းမှလာမသိဘူးအဲ့တော့ကထိန်ကာလကိုခွဲလိုက်ကိုအဲပြန်လာရင်ကထိန်ခင်းမယ်ကွာကထိန်ခင်းမယ်ဆိုတော့အာဗတိသမင်းတီထားပေါ့တီထားတော့ခန့်ကိုအောင်နဲ့ညာရှိရအဲရှကီမန်အခန့်ကိုအောင်ကဘာလုပ်လဲဆိုတော့သူကပတ်ကြည့်ရအရက်ကလင်းကဟိုက6ပေလောက်ရှိတယ်တောင်းတော့ကောင်းတယ်အဲ့သူပတ်ကြည့်နေငါတို့အောင်စရအောက်ဆုံးထပ်မှာตัวญาติเปิ้ลลองกุจีวะเตจูโหซาวด์เนเอดซาวด์เนกาลาซอลองกุจีกุจีตู้แทยัดฉีได้กองอ่ะแลฉีนี่ไอ้ห่าโซ่ผึกกาบะดิตะเบียนปะสันนี่เตียวเต็มตัวแล้วโหอ่ะเตียวได้ตู้เกมเสร็จแล้วไอ้อ่ะซะพี่พี่ตะกองชื่อไอ้ไอ้ควย73อ่ะควย73อ่ะตลอดมาผิดแล้วว่ะควย73อ่ะตะกองขยามุ่ละฉิงปฐมาต้องก็ပြောได้ผิดแล้วตัวยินดามุ่อ่ะขยามุ่พี่อ่ะตั้นสีควยว่ะตั้นสีตะกองนี่ควยตัดไล่ตาเนี่ยยောက်อยู่ตั้นสีควยยောက်ยောက်ซออ่ะมาအော်ဘာစီရဘာဖြစ်ရညမယ့်အကုန်တန်းစီလာဘာညာပြောပြောကွာအဲ့မှာဒီကောင်အဖို့အဲ့ချိန်မှာပြည့်တက်သွား तू နောက်ကြမှာဆိုလို့ပြည့်တက်သွားဟောညာကြီး तू ကသူအဲ့ဟိုပရစ်စ်ပေးပြီးတော့ပြန်လာမဟုတ်ဘူးပရစ်စ်သွားပေးရတယ်ဟောအော်အေးဟာတာဝန်ကြရလေအဲ AC တွေပါလေပရစ်စ်ပေးပြန်ပြန်လာပြန်လာချင်းအဲ့အဲ့လိုမျိုးခေါ်နေရလဲပြင်ရောကောင်အကုန်လုံးခေါ်တာဆိုပြီးတော့ကောင်လက်ညှိုးတွေထိုးပြီးတော့ဘာညာခေါ်တဲ့ဟာကိုမြင်လိုက်တော့ကောင်ပြေးသွားပြေးသွားပြီးတော့အဲ့မှာတော့ဖောင်းကိုမြောင်းကြော်ဖုံနေတာအဲ့တန်းစီကွေးမြောင်းကြီးကကြီးကြီးသိရမလားအဲ့တော့ဆောက်ပခုံးဖက်ပြီးတော့မြောင်းကြော်ဖုံနေဖုံနေရှင်ဝင်ခုံနေပါလေလို့ဒီကောင်ကဝင်ခုံနေဝင်ခုံတော့အကုန်လုံးဘာကြောင့်အပြစ်ပေးခံရမလဲမသိဘူးဒီကောင်ဝင်ခုံတရားလည်းမပြီးနေရာလည်းမပြီးသိရမလားဟာခုံနေတာဒီကောင်ဒူးနေပါလေဟိုကဖြစ်နေပူးနေပြီသူနဲ့အတူတူခုံနေကောင်နေဘာမှဖြစ်ဘူးဝုံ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 နဲ့ခုံနေကြနောက်ဆုံးကျမှကြိလိုက်တော့ကျမှဒီကောင်အဲ့လိုအကုန်လုံးอ่ะกว่าမူမမှန်ဘူးမူမမှန်ဘူးမူမမှန်အဲ့လိုမျိုးသူ့ကိုလည်းဂယုံဆိုင်ဘူးအဲ့အချိန်ကျမှဒီကောင်ဟိုဒီလိုမျိုးဟိုဒါဟိုနာနာဘဝဘာညာအဲ့လိုကြားတဲ့ရောက်နေတဲ့ကောင်ကိုတီးပြီးတော့မင်းပြေးတာဖျားတာ3ရက်လောက်ဖျားပြီးသူ့ဟာသူ့ကွာသူကအဲ့လိုမျိုးလေးအရင်နှုံးကလေးကဒါတွေနဲ့ပတ်သက်ပြီးတော့ဆွဲနေတာဆိုတော့ကွာအဲ့လိုမျိုးဖြစ်ကြတာလေပြီးရင်ငါတို့ဒီခွဲဆက်တော့ငါတို့မမေရကိုရွေ့ကြုံခဲ့တဲ့ဟာရှိရလေဟိုจาสเปโรจาสเปโรจองซินเนทีเอ้ยจาสเปโรจาสเปโรไอ้ဥစ္စာကြီးอ่ะတော်ซ่าတော့ဟုတ်တယ်ဟုတ်ဒီကไอ้ห่าကိုမတော့ကွာเออ तू อ่ะ तू ซွဲชุชะပြီးတည်อืม तू อ่ะမိန်းမ2ယောက်ရှုပ်တာကွာဟုတ်တယ်မိန်းမ2ယောက်ကိစ္စနေ2ယောက်မကောက်တော့နောက်ဆုံး तू ပြဿနာတက်တာไอ้2ယောက်เออသဘောတူတဲ့ห่าကို तू อ่ะမျိုးလိုချင်ဟုတ်တယ်မယူမယူလိုချင်ဟုတ်တယ်အဲသူကြိုက်တဲ့ဟာကိုကြတော့သူ့အရင်သဘောမတူဟုတ်တယ်ဟုတ်တယ်ဟိုကသူကြိုက်တဲ့ဟာအသက်ကြီးရတော်တော်ကြီးဟုတ်တယ်ဟုတ်တယ်တော်တော်ကြီးရအဲအဲကိစ္စဖြစ်ပြီးတော့ခွဲဆက်သုံးဘေးနားမှာသူတို့ရာရှိဟိုဟာရှိရတယ်မဟုတ်ဘူးသူကဟိုခွဲဆက်နှစ်စနစ်အိစနစ်ရဲ့ဘေးမှာအုံညီအုံညီစိမ့်အိမ်လေးရှိရကွာဟုတ်တယ်အဲ့မှာသူကဇေယျချပြီးတည်ဟုတ်တယ်ဇေယျချတည်ဇေယျချတည်လိုက်တာငါတို့အဲ့တော့ဖြစ်တာအညအညနေလောက်ရဖြစ်တာငါတို့ကကွန်ဘိုကွန်ဘိုဝင်ရတာကွန်ဘိုသွားတဲ့အချိန်မှာအညနေတည်မဟုတ်ဘူးတကယ်ကြည့်ငါတို့ကွန်ဘိုသွားတဲ့အချိန်မှာငါမမရငါပိုင်တယောက်ရှိတယ်ညီညီတင်းဆိုတာအခုတော့ဆုံးသွားပါပြီဆုံးသွားတာကသူကအရင်နဲ့နှစ်ပွင့်ကလေးကရက်ညားပြီးတော့ပေါ့ပါသူနှစ်ယောက်ကတော်တော်ညီတယ်ကွာဘာလို့ကြာဆိုတော့သူကဟိုနာမည်တစ်မျိုးနဲ့ခေါ်တာကွာငါညီညီပဲအဲ
ရက်တော့ကြဖာစီယာတော့တယ်ပရဂျီကလာတို့မလုပ်ဘူးလို့ဖောက်ကြည့်ရအောင်အင်းအင်းတိုင်းမှာထိုင်ပြီးရက်တော့တာအမီးသေးပါရင်လည်းအဲ့လိုဟိုသူကတော့ဆုံးသွားပြီပေါ့ရက်ကြောင်အဲ့ဒီကောင်အဲ့လိုပရဂျီဟိုတို့ဟိုစကွတ်နဲ့တွားတာဟိုကွန်ဘိုစကွတ်နဲ့တွားမယ်ဆိုတော့ဒီကောင်ဘာလဲမသိဘူးအဲ့ဒီဂျက်စပယ်ရိုးကငါတို့အင်းနေကိုလုံးဝမကြည့်တာဘာလို့မကြည့်ရဲဆိုတော့သူခွဲ14တက်ခွဲမှုဖြစ်တဲ့အချိန်မှာသူ့အင်ဂျင်လေးကိုတဲတဲ့တာမှတ်မိလားတအားပဲ့တာလေ45ကျပြီးတော့46နဲ့ပေါင်းစင်တာအဲလုံးဝမကြည့်တော့အာဟိုစကွတ်နဲ့တောင်းဖိုင်နီယောလက်ပြည့်တွေပါလွှဲခိုင်းတာတို့ပြအောင်စစ်တချင်းဆိုရကြီးလေအဲ့ဒါကိုဘို့သွားတဲ့ညကြီးမှာဘယ်နှမ်းမှာသူစောင့်မိတ်နေပေးနေတာဟုတ်တယ်အဲ့ဂိတ်ဘဝကြီးမှာဂိတ်ဘဝဟိုကလေအာလေ့ကျင်လေ့ကျင်တေယုတ်ပြဌာနတေယုတ်ပြဌာနထောင်းတာအဲ့မှာအော်ပြီးဖြဲနေတာကွာဖြဲနေအကုန်ကြားတယ်အဲ့တန်းဖြဲပြီးတော့လေသူကအဲ့ချိန်မသေးသေးဘူးရောက်ပါတယ်အဲ့ချိန်မသေးသေးဘူးသူဖြဲပြီးတော့သူကွန်ဖို့ရောက်သွားတယ်ရောက်ပြီးတော့မဲကိုဘို့သူကကြိုရောက်နေတာကွန်ဖို့ကြိုရောက်နေတာကွန်ဖို့ကြိုမရောက်ဘူးကြိုရောက်တယ်ကြိုရောက်တယ်ကြိုရောက်တယ်ကြိုရောက်နေတော့ဟောဘာနဲ့မြန်လာကြလဲပေါ့ငါတို့ကကတော့ဖြဲတဲ့ဟာတွေ့ပြီးပါပြီအရှိကိုကြိုရောက်တယ်ပေါ့ပြီးတော့မှကွန်ဖို့လည်းရောက်တဲ့အချိန်မှာအရာရှိတွေသူဟိုကျင့်နေဂျပန်ကြီးတို့ပါတို့အမအပြင်ထွက်ပြီးတော့ဆူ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 ဖြစ်တဲ့အချိန်မှာပြန်ကြရတာဂျက်စပယ်ရိုးဇေယုချပြီးတွေ့ပြီးအဲ့လိုမျိုးအဲ့လေအဲ့ဥစ္စာဆိုရင်ဒါမှတ်မှတ်ရရပါတော့ပြီးတော့အဲ့ရကောင်နေဆိုရင်ဒီဟာနဲ့ပတ်သက်ပြီးတော့အဲ့လိုအရေးတွေတွေ့တယ်တို့အဲပြီးတော့အဲ့ခါကျရင်ညတကောင်တနွယ်သူ့အတန်ကြီးကြားရတယ်ပြောင်းတာသူဖြဲတဲ့အဖြဲတဲ့အတန်ကရက်ကလည်းတိတ်တော့တော့ရက်ကအဲဘာမှမဟုတ်တဲ့အမှုအဲသူအမျိုးသမီးကိုကြောင်ရက်ကြောင်ကြောင်နေနေမှာရက်ကြောင်ဆေးကြောင်ကိုကြောင်နေနေမှာတော့တကယ်ဟိုအမျိုးသမီးကိုငါအမီးလုတ်ပေးပြောဟိုအမျိုးသမီးကအိမ်ခန်းထဲမှာအိမ်နေမလုတ်ပေးနိုင်ဘူးလေမလုတ်ငါ့ကဇေယုချတည်မှာတော့တေပေါ့လေပြောရတာတကယ်တေသွားတယ်အဲ့လိုမျိုးပြီးတော့ဟိုလည်းရှိရလေငါတို့ဒါဟိုလည်းကိုလန်ချက်ရှာခိုင်းတာလေကိုယ်လည်းရချာကျက်စက်သားလားကိုယ်လည်းရချာဟောချင်းခွင်းနားပါကွာညာတကောင်တို့ကိုယ်လည်းကျက်လိုက်ရှာတခုခုပစ္စည်းပြောက်လည်းလိုက်ရှာနေအောင်ကွာအဲ့ဒါကိုဘိုလောင်းတယောက်ကတွေ့သားပြီးကူချာပေးတာဘာပြောက်လို့လဲကူချာပေးရအဲ့ကူချာပေးရခြင်းကြောင့်ဘာရောင်လဲဆိုပြီးမေးတယ်ဟောသူကိုယ်လည်းကျက်ကိုယ်လည်းကျက်ဟိုကားစီပါရှိတယ်ဗောနော်ကိုယ်လည်းကျက်အဝိုင်းများဟာကိုယ်လည်းကျက်လေးအဝိုင်းများအောက်ခံများလေးတခုနဲ့အဲ့လောက်ရှာနေပါလေဗောနော်ကားစီပါရှိရဗောနော်မင်းဟိုဖြစ်တဲ့ဟာငါပေးလိုက်မယ်သူတကောင်ပေးတဲ့အချိန်ကြောင့်ပါဟာလေငါအဝါရောင်မရဘူးလေငါအစိမ်းရောင်အဝါရောင်အောင်စီရပါအစိမ်းရောင်ကျန်စစ်သားအောင်ကျန်စစ်သားဆိုတဲ့တက်ခွဲတွေကဟိုးရင်တော့ပဲရှိတာဟိုးရင်တော့ပဲရှိပြီးတော့နောက်ပိုင်းနေမှာဒါတက်ခွဲဆိုတဲ့ဖြတ်လိုက်တော့ကွာကျန်စစ်သားတို့အဆင်ပြေရှင်တို့အဲ့လိုမျိုးဟာတွေရှိရအောင်အောင်ဆန်းတော့ဟုတ်တယ်အဲ့အရာကြီးအကုန်လုံးကဖြတ်လိုက်ကြားလာပြီကွာပြောင်းလာအဲ့တော့ဒီကဒီကောင်ကောလန်ကျက်ပြောက်လို့လိုက်ရှာတယ်ကောင်ဝိုင်းကူရှာဝိုင်းကူရှာပေးလိုက်တရားပါနော်နောက်ဆုံးကောင်ပြေးပြီးတော့ကောင်ဖြားတဲ့အဆင်းတွေဒီပါရီဒီဖြစ်သွားအောင်နော်ဟဲ့အဲ့တော့ဒါပြောလို့လည်းကောင်းနေပါနော်ပြောလို့လည်းကောင်းနေဒါကျွန်တော်ကျောင်းမှနေတော့ကျုံခဲ့ရတဲ့ကျုံခဲ့ရတဲ့ဟာတွေအဲချို့အားတွေဆိုလဲဒါနင်းနင်းကက်ကက်သိရှိခဲ့တဲ့ဟာတွေနဲ့အဲချို့ဆိုရင်တဆင်စကားတဆင်ကြားရတဲ့ဟာတွေပါနော်အဲ့ထဲကနေမှဒါထူးထူးဆန်းဆန်းလို့ပဲပြောပါတော့ပါနော်ထူးထူးဆန်းဆန်းကျွန်တော်စဉ်းစားလို့မရတဲ့ဟာကျွန်တော်လလန်းမမီတဲ့ဟရာမျိုးတွေပေါ့နော်အဲအဲ့လိုမျိုးကိစ္စမျိုးတွေကိုဒါကြောင့်ဒါသင်ချင်းတယောက်ကပြောပြပြတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီအစီတက်ချင်ပါတယ်ဆိုတဲ့ကောင်းနေလေဒီကားလေးဆောင်းနေလိမ့်မယ်ဒီကားလေးတည်တာပေါ့နော်ခုနလိုအဲ့လိုမျိုးဖြစ်ရတဲ့အများကြီးရှိတယ်တက်ခွဲတိုင်းမှာရှိတယ်တက်ခွဲတိုင်းမှာလည်းထူးထူးခြားခြားထူးထူးဆန်းဆန်းဖြစ်စဉ်မျိုးတွေနဲ့တွေ့ွားတဲ့သူတွေလည်းအများကြီးရှိရပေါ့နော်ကိုသားသမီးကိုလည်းအဲ့လိုသိစေချင်းလားအဲသိစေချင်းသလားဘာလို့လဲဆိုတော့လက်လွန်လို့တွေ့ွားတာလို့သိရမလားပြုတ်ကြလို့တွေ့ွားတာနဲ့အဲတယောက်ကအဲခုနလိုမျိုးဒါမတန်တဆအပြစ်ပေးနေမောဆိုပြီးသေးတာလို့အဲ့လိုမျိုးဖြစ်စဉ်မျိုးတွေကလည်းအများကြီးရှိရပါတော့ပြီးတော့ခုနကလိုအဲ့လိုမျိုးမကြွမလွတ်တဲ့သူတွေလည်းအများကြီးရှိရဖြစ်တဲကြောက်တဲ့ကောင်းတွေမတက်တဲ့မှာတက်မယ်ဆိုရင်လုံးဝဒါကိုဒီဟာတွေအကုန်လုံးသိထားတယ်ဆိုရင်လည်းဒါတောင်းတန်းကိုဒါတက်တက်ချင်လိမ့်မယ်လို့မထင်ပါဘူးပေါ့နော်အဲ့တော့နောက်ထပ်ကျွန်တော်တက်မလား DSC နဲ့ပတ်သက်ပြီးတော့လဲပေါ့နော်ကျွန်တော်ဒါခွင့်ပြန်တော့အကြောင်းနေအခွင့်ပြန်တဲ့အချိန်မှာကျွန်တော်ရဲ့အကျင့်စရိုက်တွေအမှုအကျင့်တွေပေါ့နော်ဘလောက်တောင်မှဆွဲပြီးတော့ချို့ရဆိုရင်အိမ်မက်ထဲမှာဘလို့ထည့်ရောင်းတာမျိုးเนาะအမေရဲ့အခန်းအပေါက်ကိုဝင်တဲ့အချိန်မှာဘလို့မျိုးသတိဆွဲရမျိုးဒါမျိုးတွေအစကျွန်တော်ပြန်ပြီးတော့ထပ်ပြီးတော့ပြောပြပေးပါမယ်ပေါ့နော်အခုတော့ဒီလောက်နေပဲကျေနပ်ပါအားလုံးကိုကျေးဇူးတင်ပါတယ်